အားလုံးပဲမင်္ဂလာပါခင်ဗျာအတန်စာအုပ် YouTube Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာဖတ်သူဟန်ငိမ့်အောင်ဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ဖတ်ပြပေးမယ့်ဝတ္ထုလေးကတော့ဆရာကြီးဇဝနာရဲ့စိုးပေပါဝင်တဲ့စိုးပေနေခွေးဆောင်တောက်ဆိုတဲ့ဝတ္ထုလေးဖြစ်ပါတယ်စာကြည့်သူများအားလုံးနားတော်တာဆင်ပေးကြပါခင်ဗျာစိုးပေနေခွေးဆောင်တောက်မမည်ဆက်စုမှုကြောင့်သာလျှင်ဤတို့ဖျားပြီတော့သည်မဲမြင့်သည်ဘဲခါကားမှခွေးမမွေးခဲ့ဘူးချင်းခွေးကိုသူမနစ်သက်ခွေးကြောင်လဲသူမသိစိုးပေးဂျမ်ဘူကိုသူအလွန်မုန်း၏သူ၏ပစ္စည်းတစ်ခုခုကိုအိမ်ထဲ၌ထားမှလင်သူမဟုတ်ပျောက်ဆုံးလင်ဂျမ်ဘူပေါ်၌ဆွဆွဲလေရှိသည်မဲမြင့်သည်ခွေးကြီးများကိုကြောက်သလောက်ခွေးငယ်များကိုဆက်ဆုပ်၏သူဖြစ်၍မဲမြင့်ခွေးမွေးမီကိုကြားတော့ကစုပီမှာအလွန်အံ့အားတင့်မိသည်နှင့်အမျှဒေါ်လေးပွားမိပြီ။အပေကြောင့်မဲမြင့်ခွေးမွေးလိုသည်ကိုဆက်လက်စုံစမ်းရတွင်မဲမြင့်ဤဖြစ်လွယ်ပြက်လွယ်မြန်သောအကျင့်ကိစ္စကိုအကြောင်းပြု၍ဖြစ်ရခြင်းကိုစုပီသိရှိရလေ၏။မဲမြင့်ဤနောက်ဆုံးပေါ်ဆက်မှာရွာသူမကြမီကရောက်ရှိလာသောလူမှုပညာရေးတင်နံမှုဆရာကလေးတဦးဖြစ်ပေ၏။ထိုဆရာကလေးသည်ခွေးချစ်သူတဦးဖြစ်သည့်အလျောက်ရင်ရှိမည်ရှိအင်းခွေးတကောင်မွေးထားလေသည်ထိုဆရာကလေးသည်ရန်ကုန်၌ကျင်းပမည်နှီးနောဖလင်ရေးသဘင်သို့တက်ရောက်ရမည်ဖြစ်ရာရန်ရှင်ကိုသူ၏နှမဝန်းခွဲတော်ဆက်သူတူ၏အိမ်၌အံ့နံထားခဲ့မည်ဟုကြံစီပြီးမှမဲမြင့်ထံ၌အနေထားခြင်းဖြင့်ရန်ရှင်ကိုပို၍ကူးဆိုင်မိပြင်ရန်ရှင်ကိုနေ့စဉ်နေ့မျှတွေ့ရနေခြင်းဖြင့်မိမိကိုပါနေ့စဉ်နေ့မျှတတိယနေလိမ့်မည်ဟုသောယူဆကမဲမြင့်ထံတွင်အံ့နံခဲ့လေသည်မဲမြင့်သည်အဲလိဇဘက်မင်းသမီး၏ဓာတ်ပုံတစ်ခုတွင်ခွေးကြီးတစ်ကောင်နှင့်ရိုက်ကူးထားသည်ကိုတွေ့ဘူးသဖြင့်ခွေးမွေးမျိုးကြီးသည်လူကုံထံတို့၏လုပ်ငန်းတစ်ခုဖြစ်၍တနေ့တွင်ရရှိငူပြဖက်၍ဓာတ်ပုံရိုက်ကူးရန်အကြံကိုပင်စိတ်ကူးရင်လိုက်မိပြီ။ထို့သောရန်ရှင်ရောက်ရှိပြီးတင်နတ်မှုဆရာကလေးခီးသွက်သားသည့်နောက်မှရန်ရှင်၌ရန်သူရှိနေသည်ကိုမဲမြင့်စဉ်းစားမိလေ၏။ရန်ရှင်၏ရန်သူကစိုးပေခွေးကလေးဂျန်ပူပင်ဖြစ်၏။ဂျမ်ဘူသည်စူပီအိမ်သို့ဥသာရောက်ရှိနေထိုင်လာခဲ့သည်ဖြစ်၍နောက်မှရောက်ရှိလာသောရန်ရှင်ဘော်တွင်ပူချခြင်းလေသည်ရန်ရှင်ကိုမြင်လျင်သွားဖြဲဟင်းအောင်မှန်မဲကကြိုက်မိတကယ်ကဲဟန်ပြင်းနေသည်မဲမြင့်ကဂျမ်ဘူငကူကပင်မုန်းတီးနေသူဖြစ်ရာမျိုးတန်သောရန်ရှင်ကိုခွေးဝင်စားဖြစ်သောဂျမ်ဘူကကြောက်ရွံ့ရိုသေစေခြင်းလေသည်အရာရာ၌ရန်ရှင်ကိုအိမ်ထဲ၌မွေးထားမည်ဖြစ်သဖြင့်ဂျမ်ဘူကိုအပြစ်မှာထုတ်ထားရမည်ဟုစူပီအားအမိန်ပေးလိုက်လေ။အောင်မဲတေဟုတ်အာတီဟုတ်တယ်အိမ်မှာဘသူရင်နေရလဲဂျမ်ဘူလာရန်ရှင်လာပြောစမ်းမအောင်။နောက်မှရက်လာတဲ့ရန်ရှင်ကိုဂျမ်ဘူကနေရဖဲပေးရမလား။မမမမြင့်အိမ်ကိုတေးရောက်ဝင်လာပြီးမမမမြင့်ကိုနှိမ့်ထုတ်ရင်ခံနိုင်မလား။ဟုစူပီကကန့်ကွက်လေ၏။သို့သောစူပီမိခင်ကမဲမြင့်ဘက်မှဝင်၍ကူလေ၏။မဲမီးကလူကလေးထက်ကြီးလူကြီးပြောတာကိုလူငယ်ကနားထောင်ရမယ်နောက်ပြီးရန်ရှင်းကခွေးမျိုးလေးကောင်းနေဂျမ်ဘူကအလကားနေရန်ရှားနေတယ်ဒါကြောင့်သူတို့နှစ်ကောင်တည်းရင်ဂျမ်ဘူကိုအပြင်ထုတ်ထားလိုက်မယ်နောက်ပြီးတော့လေဂျမ်ဘူကအမြဲတမ်းအိမ်ထဲမှာနေလိမ့်ရှိတာမဟုတ်ဘူးဒါကြောင့်အပြင်မှာပဲထားရလိမ့်မယ်အပြင်မှာနေတာကကျွန်တော်အပြင်ထွက်တဲ့ကသူထွက်လိုက်တာပဲကျွန်တော်အိမ်ထဲဝင်ရင်သူလည်းဝင်လာတာပဲမဟုတ်လားသူဒီမှာဘယ်နဲ့ကြမှာလဲအခုမှခွေးစုံကြီးကြောင်သူ့ကိုနှိမ့်ထုတ်ပြရမှာလားစိုးပေမိကမာပြောရင်မရပဲမဲမြင့်မှာလဲစိုးပေစကားများကိုနားရဲသူမတွင်ပဲသူဖြစ်၍စိုးပေသည်လူကြီးများ၏ပြုတ်မှုဆုံးဖြတ်ချက်ကိုကန့်ကွက်သည့်နေဖြင့်စားချိန်အချိန်မှလွဲ၍အိမ်သူမကက်အိမ်သူမကက်ပဲဆန်နှပြ၍နေပြီးတော့အိမ်ဂျမ်ပူကလဲဒီအိမ်ထဲမှာဒီခွေးစုံကြီးနေရာကိုမကြည့်ကျင်ပါဘူးဂျမ်ဘူမကြည့်ကျင်တဲ့ခွေးလဲကျွန်တော်ကလည်းမကြည့်ကျင်ပါဘူးဟုတ်စူပီကအရှုံးပေးရစီကမူအညံ့မခံပဲပြောလိုက်လေ၏သို့သောဂျမ်ဘူ၏အပြုမူမှာစူပီစကားနှင့်မညီညွတ်ခြင်းအိမ်ထဲ၌မိမိရန်သူပြိုင်ဘက်ရှိနေသည်ကိုသိရှိသည့်လျောက်အိမ်ထဲသို့ဝင်ရသောဆန္နာပြင်းပြလျက်ရှိသည်ဖြင့်အိမ်အပြင်တွင်မိမိရာတစ်ပင်နှင့်ကြီးနောင်ထားသောတန်ကျုပ်ကိုတယုံနေယုံကတတိရှိထွက်ခဲ့ဟုဆိုသည်လားအမဲပင်ဟိဟောင်းနီလီမဲမြင့်သည်ရန်ရှင်အားအပြင်သို့ထွက်၍
လမ်းလျှောက်ရန်ခေါ်လာသည့်ခါများတွင်ဂျန်ဘိုဤဟိဟောက်တမဆူညံ၍နေပြီးတော့၏သို့သောရန်ရှင်းကမူဂျန်ဘိုအားအဖက်မတန်သည်လားတချဲမြလောက်ပမာပခန့်လှည့်ကြည့်ပြီးသူလန်တိုင်းသူ့သွားလေးရှိပြီသည်ရန်ရှင်းစိတ်ထဲ၌ဂျန်ဘိုသည်ဟောက်ယုံသာဟောင်းတတ်သည်တတိမရှိပါဟုယူဆပုံရလေသည်တနေ့တွင်ကဂျန်ဘိုဤတတိကိုရန်ရှင်းသိရလေ၏တခုသောညနေတွင်မဲမြင့်သည်ရန်ရှင်းကိုကြိုဆွဲလျက်လန်တလာရန်အိမ်ထဲမှထွက်၍လာလေ၏ခါတိုင်း၌ဆိုလျင်မဲမြင့်သည်ဂျန်ဘိုအားကြိုးချီ၍ထမထကိုဂယုဆ၍ကြည်လေရှိပြီ။ထို့နေ့တွင်ဂျန်ဘိုအားကြိုးလို၍ထသည်ကိုဂယုမပြူဘဲထွက်ရလာလျာဂျန်ဘိုသည်ရန်ရှင်းကိုမြင်ရလေသည့်နှင့်တပြိုင်နက်ရက်ပေါင်းများစွာမျိုးသိပ်ထားခဲ့ရသောဒေါသအိုပောက်ကွဲကရန်ရှင်းစီကိုတဟုန်တို့ပြည့်၍ဆက်ကိုခဲလေ၏။ဤတွင်မှရန်ရှင်းသည်မိမိအားဂျန်ဘိုတကယ်နှိမ့်နေပြီကိုသိရှိရကအကြိတ်အနေအပြန်လန်ကိတ်ခဲလီတော်၏။နှစ်ယောက်စလုံးတကောင်ကိုတကောင်အရှုံမပြေပဲလုံထွေးကြိုက်ခဲကြလေတော့ရာနောက်ဆုံးတွင်စိုးပင်နှင့်ချန်ဆောင်အဖိုးကြီးတို့ကရင်းနှင်းလောင်းရည်ဖြစ်တော့မှတကောင်နှင့်တကောင်ခွဲ၍ရကြလေတော့သည်ဂျန်ဘိုသည်ရန်ရှင်းကိုအနေငယ်မြမကြောက်ရွံ့တော့လဲဗလာချင်းကမမြအကြိုက်ခဲတွင်လဲမကျင်လေသည်သည့်အတွက်နေရက်နှင့်ကုတ်ဆုပ်သွားလေရာရွာတွင်ရှိကျွေးနာသိဆန်စီကုဆရာဝန်ထံသို့ယူဆောင်သွားလေ၏ဆရာဝန်ကဂျန်ဘို၏အနာကိုစီးထည့်ပေးလိုက်ုံနှင့်စိတ်မချဟုဆိုကတရက်နှစ်ရက်ထားခဲ့ရမည်ဆိုသည့်အတွက်ဆိုပြီးမှအချစ်တော်ဂျန်ဘိုမပါဘဲပြင်ခဲ့ရလေ၏ဂျန်ဘိုနှင့်ရန်ရှင်းတို့၏တိုက်ပွဲပြီးစီးသွားတော့လဲခွေးပန်ရှင်တို့၏စကားစစ်တိုးပွဲဖြစ်ကြရသည်၏အဲ့ဒါနင်ခွေးရန်ဆက်လို့ဖြစ်ရတာရန်ရှင်းကသူ့ကိုလာပြီးမကိုက်ဘာမှလုပ်မှမဟုတ်ဘူးဂျန်ဘိုရဲ့ပြစ်ဘာမှမရှိဘူးအလုံးရန်ရှင်းရဲ့ပြစ်ကြီးပဲဂျန်ဘူကိုအိမ်ထဲကနေထုတ်ပြီးရန်ရှင်းကအိမ်ပေါ်မှာအပိုင်စီနေတာဘာသူပြစ်လဲမမကိုအိမ်အပြင်မှာတနေ့လုံးတန်ကျိုးနဲ့ချီတိုက်ရင်မမနေနိုင်မှာမလားမဲမြင့်သည်စူးပေစကားကိုဂယုမဆိုင်တော်ချင်းရန်ရှင်းကိုသာယူရကြည့်ရှုက၎င်း၏ကိုပေါ်၌ပီကျန်းနေသည့်ရှုနှင့်ရီတို့ကိုဝတ်မင်ပြီးဖြင့်ပုတ်သက်တုတ်တင်ပြနေလေ၏စူးပေဖခင်ကလည်းရန်ရှင်းအားအမဲယူတစ်ချောင်းဆုချင်းမြက်လိုက်သည်တရားစုပေမှာမခံနိုင်ပဲရန်ရှင်းကိုရှုံ့မဲ့ဖြဲချောက်ပြပြီးအိမ်ထဲမှာထွက်သွားလေတော့၏စုပေဖို့ဂျန်ဘူနဲ့ကင်းကွာနေသောတရက်ကိုတလလောက်ထင်မိလေ၏ထို့သို့ဂျန်ဘူနဲ့ကွဲကွာနေရခြင်းအတွက်စိတ်မရွှင်ပြသည့်တဲ့တွင်ဂျန်ဘူမရှိကမှရန်ရှင်းမှာအိမ်တွင်အိမ်ပြင်လွတ်လပ်စွာထုတ်ဝင်သွားလာမင်းမူနေသည်ကိုတွေ့ရ၍ပိုပြီးမခံခြင်းစိတ်ဖဲရှိလေ၏စုပေသည်ခေါင်းကိုငိုက်ဆိုင်ချကပေါင်းမိတူအိတ်ထဲကိုလက်နိုင်လျက်လမ်းပေါ်တွင်ဖက်နှက်ကိုတရွတ်တိုက်လျှောက်၍ထလာခဲ့၏ခွီတကူခွီတမြရန်ရှင်းဂျန်ဘူကိုတီချောင်းကြံစီမှုနဲ့ကျူးပီးဖြစ်ဖို့ကောင်းနေအခုတော့ကျူးမပီးပဲအမဲယူတောင်ကြည့်လိုက်သေးတယ်ခွီးမသားခွီးဟုစုပေသည်ပါဇက်မှတတူတူရေရွတ်လာလိမ့်၏ခါရိုင်း၌ထို့သို့လမ်းလျှောက်လာလျင်ဂျန်ဘူသည်မိမိခြေရင်းမှကပ်၍ခုံပေါက်လိုက်ပါလိုက်ရှိရာယခုမူမိမိခြေရင်း၌ကြည့်လိုက်ရာဘာမျှမတွေ့ရခြင်းသို့သောနောက်သို့လှည့်ကြည့်လိုက်မိသည့်အခါအာအာတင်သွားလေ၏အကြောင်းမူကားတုတ်တုတ်ခိုင်ခိုင်ခွေးပြူတကောင်မိမိနောက်မှလိုက်လာသည်ကိုတွေ့ရလေ၏ထိုခွေးမှာဂျန်ဘူနှင့်မတူခြင်းနင်းတဲ့ပေါက်မှာခွေးဘလူးနှင့်ခက်ဆင်ဆင်တူလေသည်ကိုမအနေငယ်ညစ်ပတ်ပီးနေသည့်အတွက်ခွေးလေခွေးလင်လားဟုထင်စရာရှိပေသည်သို့သောထိုခွေးကလေးသည်ဂျန်ဘိုကဲ့သို့ပင်စူပေအားရှင်တကင်မှတ်ဖြင့်အမိနှက်၍လိုက်လာကစူပေရဲ့လင်ရဲ့ချင်းသွားလျင်သွားချင်းထက်ချက်မကွာလိုက်လာသည်ကိုတွေ့ရလေ၏တစ်ချက်တစ်ချက်စူပေကိုမော့ကြည့်ကလက်နဲ့ကြိုတွေ့လေ၏စူပေသည်ဂျန်ဘိုနှင့်တူလမ်းလျှောက်ထွက်နေသည့်အဖြစ်မျိုးစိတ်မန့်ပြေလျှောက်လာကရန်ရှင်းကိုကဘာပေါ်တွင်မရှိတကဲ့သို့မေ့ပြစ်လိုက်လေ၏သို့သောစူပေ၏စိတ်ကူးရင်လောကကြီးမှာကြာမြင့်စွာမခံခြင်းရှိတလန်းကွာတွင်ရန်ရှင်းကိုကျိုးဆွဲလမ်းလျှောက်လာသောမဲမြင့်နှင့်တွေ့လေ၏မဲမြင့်သည်စူပေကိုတွေ့ရ၍စိတ်ပြက်သည့်အမူအရာကိုပြလေ၏စူပေကလည်းရန်ရှင်းကိုမကြည့်ချင်သည့်မျက်နှာမျိုးပြကအနီးသို့ကပ်မိသည့်ကားတွင်ဖူးဟုဗဇက်ကလေမှုတ်ထိုးလိုက်လေ၏တခဏအတွင်းမှာပင်စူပေနောက်ကလိုက်လာသောခွေးကလေးနှင့်ရန်ရှင်းတို့ထွေလာလုံလာဖြစ်သွားကြလေ၏ခွေးပြူကလေးသည်စိုးပေပစက်မှဖူးကနေလှုပ်လိုက်သည်ကိုရှူးတိုက်ပေးလိုက်သည်ဟုထင်မှတ်ကဟိဟောက်၍တအားလွှတ်ပြီးရန်ရှိကိုကိုခဲလီတော်၏တိုက်ပွဲမှာများစွာမှကြာမြင့်ခြင်းဒ
တမနစ်ခံတွင်မှာပင်ရန်ရှင်းသည်ဟေဟောပြီးအမိကုတ်ကထွက်ပြေးရလျက်ခွေးပြူကမဲပြေးလိုက်နေသည်ကိုတွေ့ရလေ၏ဆိုပေကကြံဖို့အတွက်လက်စားချီလိုက်သည်ကိုတွေ့ရသဖြင့်နှစ်သိမ့်ကျင်းနေနေလေ၏မဲမြင့်မှမူကရန်ရှင်းလေပင်မှာပြည့်ရီထွက်သွားသောတေးကျူးကိုကောက်ယူကရန်ရှင်းနောက်သို့တုတ်တီးတုတ်ပြားလိုက်လေ၏မကြာမီခွေးပြူကလေးသည်ဆိုပေထံသို့ပြန်၍ရောက်လာလေ၏ခွေးပြူကလေးမှာကိုက်ခေပြေလွားသဖြင့်မောပန်ရှာထွက်နေတော်လဲအမူရမှာပျော်ရွှင်ကျင်းတဲ့နေပုံရလေ၏ဆိုပေသည်မိမိနောက်မှခုန်ပေါက်မြွတ်၍ရောက်လာသောထူးခွေးကလေးကိုတွေ့ရ၍ဘဝတစ်ကိုရရှိတကယ်သို့ထင်မိလေ၏၎င်း၏စိတ်ညစ်ညူးမှုများမှာအားလုံးပျောက်ကင်းသွားလေ၏ဆိုပေမှာဂျံမုံမရှိကဲ့ဂျံဖို့အစားခွေးတကောင်ရခဲ့လေသည်ထို့သို့ရရှိသည့်ခွေးမှာတာမန်အပြင်ခွေးလေခွေးလွင်းဟုထင်ရန်ရှိတော်လဲရန်ရှင်းလိုအင်းခွေးကြီးတကောင်ကိုအမိကုတ်ပြီးထွက်ပြေးရလောက်အစွမ်းရှိသည့်ထူးခြားသောခွေးတကောင်ပင်ဖြစ်လေသည်တို့ဖြစ်၍စူပီဘွားမှာပျော်ရွှင်ပွဲရာဖြစ်လာပြန်၏စူပီသည်ဝင်းဝါသောအမူအရာဖြင့်အိမ်သို့ပြန်ခဲ့၏စူပီနောက်မှမိတ်ဆွေတစ်ဖြစ်သောခွေးပြူကလေးတက်ကြမကွာပါလာလေ၏စူပီမိခင်သည်စူပီကိုတကားဝါမှရိုက်၍စောင့်နေ၏ဟဲ့စူပီမိဘရခွေးတကောင်နဲ့ရှုတိုက်ပြီးပြီးရင်ရှင်းကိုအကိုက်ခိုင်းတာဘာကောင်းသလဲမိမမမြစ်တိတ်စီမချမ်းသာဖြစ်ရတာမိကဝမ်းသာသလားဟဲ့ကျွန်တော်ဘရခွေးနဲ့မှရှုတိုက်မပေးပါဘူးဘေခွေးနဲ့မှမကိုက်ခိုင်းပါဘူးကျွန်တော်ခွေးကရင်ရှင်းကိုအတိဖွဲ့တာရင်ရှင်းကခွေးကြောက်ဖြစ်လို့လန့်ပြီးပြေးတာပါဗျဘရမိခွေးလေဂျန်ပုတ်ကိုဆရာဝန်စီပို့ထားရတယ်မဟုတ်လားဟုတ်ပြောခိုင်းပါဘင်းစူပီမိရင်ဒီစူပီနောက်ကအမိနဲ့ယူလိုက်လာတော့ခွေးပြူကလေးကိုမြင်လေ၏ဆိုပီဒါပဲနဲ့ဟာတော့ဒါလားကျွန်တော်နောက်တစ်ကောင်ရတာလေအိုးဘယ်ဟာခွေးလေးနေဆက်ဆက်လာပြန်တာတော့မလို့ချင်းဘူးမထားရဘူးမင်းမတကောင်ရှိနေပြီနောက်တစ်ကောင်မမွေးရဘူးဂျန်ပုတ်ကိုဆီအောင်စီပို့တာတော့နောက်တစ်ကောင်ကျွန်တော်နဲ့ဖော်ရတာပေါ့မင်းရဲ့ဒါပေမဲ့နှစ်ကောင်စလုံးလိုချင်တာပဲဒီနှစ်ကောင်လုံးပေါက်နာတောင်မှရင်ရှင်းတစ်ကောင်လောက်မကြည့်ပါဘူးမမကိုရန်ရှင်းတော့အကောင့်ကြီးတကောင်မွေးဝင်ပေးရင်ကျွန်တော်ကဒီလိုခွေးကလေးသုံးကောင်မမွေးတိုက်ဘူးလားဒါမှညီမမမမရဲ့အိုးမမွေးရဘူးဆိုမမွေးရဘူးမိမိခွေးတွေကိုမုန်းနေဂျန်ဘူပြန်လာမှတော့မလာသေးခြင်းဘူးဒါပဲကုံကုံပြောလိုက်မယ်ဒီခွေးတော့မမွေးရဘူးကျွန်တော်သူ့ကိုမွေးဖို့ခေါ်လာတာမှမဟုတ်ပဲသူကနောက်ကလိုက်လာတာတားလို့ကိုမရဘူးဒီတော့ဘက်နဲ့မှလွတ်လို့မရတော့ခေါ်ထားရမှာပေါ့အိုးမမွေးရဘူးဆိုရင်မမွေးရဘူးမိမိကက်ကူသွားပြီးခွေးပြောက်တဲ့သူများရှိသလားလို့မေးမယ်ဇူပီမိခင်သည်ကက်ကူသွား၍စုံသန်းတော်လဲခွေးပြောက်တိုင်းမှုမရှိသည်ကိုတွေ့ရလေ၏ပလိတ်ကိုအင်းကခွေးတကောင်လာ၍ယူရန်ပြောတော်လဲပလိတ်ကတိတ်တာပါပန်ရှင်ပေါ်သည့်ကပြောပါမယ်ဟုဆိုလိုက်သဖြင့်စိတ်ပြက်စွာပြန်လာကလေး၏လူကလေးမိမိပြောတာနားထောင်ဒီခွေးအိမ်မှာရှိနေတို့မှတောင်းဝင်မပြင်းဘူးကွအဲ့ဒါကြောင့်တနည်းအားမှာတော့ပြီးလွတ်ချေအိမ်တော့ပြန်မခေါ်လာနဲ့ဆိုပီတီဂျန်ဖို့ကိုမွေးထားစဉ်တိုင်းခွေးပြူကလေးတစ်ကောင်ကိုကိုတော်နဲ့တင်ကပြန်လာခဲ့လေ၏ဆိုပီမိခင်မှာလဲခွေးကလေးဘာမလာသေးကိုတည့်ရတဲ့ဖြင့်ဆိုပီအားစိတ်သားမှုတစ်ခုကြွေရဆိုပီတီကိုတော်တို့ပြန်ပြီးခွေးပြူကလေးနဲ့ဝေစုခွဲကြလေ၏ခွေးပြူကလေးသည်သူ့ဘဝတစ်ကိုကျေနပ်နေပုံရပြီ၏နေခင်းချိန်တွင်စိုးပီစားတော့ရန်အိမ်ပြန်ချိန်မှလွဲ၍တနေ့လုံးသွားလာလေပကညနေချိန်တွင်စိုးပီအိမ်နောက်ဖေးတွင်စိုးပီပြုလုပ်ပေးထားသောတန်စီပိုင်းနှင့်ရှိဂုံဒီအိတ်ဆုပ်မှုရပေါ်၌အိပ်၍စိုးပီလျှို့ဝှက်ယူပေးသည့်ထမင်းဟင်းအကြံများကိုစားတော့ကမိမိတခင်တစ်နှင့်ချစ်ကြည်ပျော်ရွှင်လျက်ရှိလေ၏ထိုးခွေးကလေးမှာလိန်မာလှတော်လဲရှူးတိုက်ပေးလိမ့်မူမိမိတက်နှစ်ဆာကြည့်သည့်ခွေးလောက်ကိုပင်မကြောက်မရွံ့ပဲကြိုက်ခဲနေနိုင်သည်ဟုစိုးပေသိရှိရသည်လျောက်ရန်ရှင်းနှင့်နောက်ဆုံးဘူလူဝဲတက်ခန့်ရန်စိုးပေစိတ်ထဲ၌ကြံမိ၏သို့သောထို့သို့ပြုလုပ်ပြီးခြင်းဖြင့်ရန်ရှင်းကိုအနိုင်ရလိုက်သည့်တက်သူ့ကိုမောက်ထုတ်ခံရသည်မှာတည်ကြာလာသည်ဖြင့်ပွဲထုတ်ဖို့ရည်ကိုစိုင်းငံ့ထားရလေ၏ထိုနေ့ကမင်းမြင့်သည်အဲလီဇဘက်မင်းသမီးကလေးနှင့်ခွေးနှင့်ဖက်၍တက်ပုံရသည့်ဟန်မျိုးတက်ပုံရရန်မိမိကိုယ်ကိုအစွမ်းကုန်လှပ်ပအောင်ချဲ့လေထားသည်ပင်ရန်ရှင်ကိုလည်းအမွေးမြင်ပြောင်းလဲအောင်ဝက်မြင်ပြီးညဖြည့်၍လဲပတ်စားဖဲပြားပြာကဲ့၍ပေးထားကအိမ်ထဲမှထွက်သွားခဲ့လေ၏ခြံသို့ရောက်မှ
မဲမြင့်သည်လက်ကင်ဘဝပါမလာသည်ကိုတရိယာကရန်ရှိလက်ဘင်းကိုလက်နှင့်ပတ်သက်၍ဒီမှာကောင်းကောင်းနေနော်မမအိမ်လေးကိုဝင်ပြီးလက်ကင်ဘဝယူလိုက်အောင်မယ်ဟုတ်ပြောလိုက်၏မဲမြင့်သည်မိမိတို့အားချောင်းကြည့်နေသည့်ပြည်သက်များရှိနေသည်ကိုတတိမမူမိခြင်းဆိုပြီးသည်ခွေးပြူကလေးနှင့်ရှောက်၍လေရင်အိမ်သို့ရောက်ရှိနေပြီထို့သို့အိမ်သားတို့ရောက်သည့်အခါတိုင်းဆိုပြီးသည်အိမ်ရှိကဖြတ်သွားခြင်းမပြုပေမိမိခွေးပြူကိုမြင်းသွားပြီဆိုသဖြင့်အိမ်နောက်ခြံစည်းရိုးဘေးမှကပ်၍ပုံအောင်ကွဲသွားလေရှိ၏ယခုလည်းဤသို့ပုံကွဲ၍လာရင်ရန်ရှင်းအားမဲမြစ်ကအလှပြင်းပေးနေသည်ကိုတွေ့ရ၍ခြံစည်းရိုးကိုဖြည့်ပြီးလျှင်ခြံအတွင်းသို့နှစ်ဦးသာစိုက်ကြည့်နေကြလေ၏မဲမြစ်သည်ရန်ရှင်းအားလဲပင်ပွတ်သက်ပြီးအိမ်내သို့ဝင်သွားရရန်ရှင်းသည်ဥကြောင်ကြောင်ကြည့်ရင်ကြံရှိလေ၏ဆိုပြီးသည်ရန်ရှင်းကိုကြည့်ရင်စိတ်ထဲတွင်ခံပြင်းမိကပါဇက်ကရှုကနေလွတ်လိုက်ပြီးမိလှုပ်လိုက်မိပြီးမှမိမိဘာလို့လိုက်ဒီကိုတတိယလေ၏သို့တော့မိမိလှုပ်လိုက်မိသည့်ရှုကိုပြန်၍ရုပ်သိမ်းရန်မရတော့ပေခွေပြူကလေးသည်မျှလှုပ်လိုက်သည်အလားခြံစည်းဟုကြားမှတူဖောက်ဝင်ရောက်လာကရန်ရှင်းကိုကိုက်တော့၏ရန်ရှင်းမှာယခင်ကရန်စချိထားသဖြင့်ခွေပြူကလေးကိုပေါင်ပြအောင်ကိုက်နေရန်ကြိုးစားလေ၏သို့သောရန်ရှင်းမှာအကောင်းသားကြည့်တော်လဲကြီးတည်နီးနေမြခွေးပြူကိုမရှင်သားကြီးနှစ်ချီလောက်တူတပြန်ငါးတပြန်ဂျွန်းလိန်လိုက်ပြီးနောက်ရန်ရှင်းမှာတကင်းကင်းအော်ပြီးခြံထဲတွင်ပတ်ချာလဲပြည်နေရလို့သည်နေရွက်တစ်ဖက်ဆုပ်၍တိတောက်တောက်ကြကပေါင်တစ်ဖက်လဲပြဲ၍နေလိမ့်ပြီတို့ဖြစ်သည့်တိုင်ခွေးပြူကလေးကအညာမပေးဘဲအတင်းလိုက်ပြီးကြိုက်လျာရန်ရှင်းမှာခြံတွင်းရှိပန်းမြေများပေါ်တွင်တလိန်နဲ့လိမ့်၍ခန်းနေရလေတော့၏တကူလုံးမှလည်းညစ်ပတ်ပြီးကအလားစီထားသည့်ဖေးပြမှလည်းစုပ်ပြက်နေလိမ့်၏မဲမြစ်သည်ခွေးကြိုက်တန်ကြတဲ့ဖြင့်ပြေးထွက်လာလျာစူပီလည်းလိလိ၏ခွေးပြူကလေးလည်းစူပီနှင့်ထက်သူပျောက်သွားလေတော့၏ထိုနေ့ပူစူပီသည်ညာအိတ်ချင်းခဏီမှအိမ်သို့ကလေ၏ရန်ရှင်းမှအဝီစီးသည့်နေရာစီစေးသိပ်ထားသည့်နေရာမှစေးသိပ်ခံထားရလျက်တင်းကြီးကြီးတညူညူနဲ့တွေ့ရလိမ့်၏ဆူပီရောက်လာသည်ဟုဆိုလျင်အားလုံးကဝိုင်း၍စစ်စီမိမြန်ကြလိမ့်၏ဆူပီကအပြစ်ကင်းမဲ့သူ၏အမွေအားကိုစောင့်လျက်ရှိလိမ့်၏ဟိုဟိုခွေးလားဘယ်ခွေးလဲကျွန်တော်မသိပါလားဟိုခွေးကလေးကျွန်တော်နောက်လိုက်လာတာဘလောက်ကြာပြီလဲရန်ရှင်းကိုခွေးပြူတကောင်ဝင်ခိုက်တာကျွန်တော်ဘယ်တက်နိုင်မှမလဲခွေးခွေးချင်းကြိုက်မှာပေါ့မဖြူတဲ့ခွေးလဲကြိုက်ချင်းကြိုက်မှာပဲဖြူတဲ့ခွေးလဲကြိုက်ချင်းကြိုက်မှာပဲခွေးပြူကြိုက်တာဘယ်ခွေးပြူမဲကျွန်တော်ဘယ်သိပါမလဲဗျလူပြီမှာခွေးပြူတွေပြည်နေတာပဲဟာကျွန်တော်နဲ့ပါလာတဲ့ခွေးဟုတ်တာဟုတ်မဟုတ်ကျွန်တော်ဘယ်သိပါမလဲဒါတော့ရန်ရှင်းကနံအောင်ကိုက်နေတာဘယ်တက်နိုင်မလဲကျွန်တော်ဝင်းကူပြီးကိုက်ပေးရမလို့လို့ဘယ်ခွေးပြူနဲ့ကိုက်မှန်းကျွန်တော်ဘလို့လုပ်သိမှာလဲဗျဆိုပီသည်မိမိဘာမှမသိဟု၍စွန့်ငင်းကြွယ်လေ၏သို့သောဆိုပီ၏စကားကိုယုံကြည်မှုမရှိသည်ကိုဆိုပီကိုယ်တိုင်အကဲခံမိလေ၏ဆိုပီဖခင်သည်ဆိုပီပြောဆိုသည့်စကားများကိုနားထောင်ပြီးနောက်"အေးဘယ်ခွေးလာပြီးကြိုက်တယ်လဲဆိုတာမနဲ့ပြန်ကြိုက်ရင်တီကြမှာပေါ့ကွာ။ဒီခြံထဲကိုတခြားခွေးဝင်ပြစ်တတ်ဖို့မုတ်ဆူးတက်ကိုငါမာထားပြီးပြီ"ဟုတ်ပြောကအေယာဝင်ရန်အိမ်ပေါ်သို့တက်သွားလိမ့်၏။ဆိုပီသည်မိမိခွေးပြူကလေးကိုညှိရန်အတွက်နေရာရွှေ့ထားမှဖြစ်တော်မူကိုတွေးမိလိမ့်၏။သို့သောယခုညအဖို့၌ကခြံထဲသို့ပြန်ဆင်းလျင်မတင်ငါပဲရှိကြကလိုက်၍ကြည့်ကြလျင်ညာတွင်ကြီးမင်ခွေပြူကလေးကိုတွေ့သွားကြပြီလိမ့်မည်။သို့ဖြစ်၍နက်နက်မိုးလင်းသည့်နေ့တစ်ပြိုင်နက်အိယာမှထားကခွေပြူကလေးကိုတခြားသို့ခေါ်သွားပြီလိမ့်။ညာသိရန်အတွက်တခြားနေရာရှာဖို့စိတ်ပိုင်းဖြက်လေ၏။နောက်နေ့တွင်ဆိုပေသည်အာလုံးထက်အရင်ဆော့၍အိယာမှနိုးလေ၏။နိုးလေနိုးချင်းခြံထဲသို့ပြေးဆင်းကြည်ရာရတဲ့တွင်မုတ်ဆိုးလိုနေသောကိုဆန်ရှာခြံထဲသို့ရောက်နေသည်ကိုတွေ့ရလေ၏ကိုဆန်ရှာ၏လက်ထက်တွင်နှလုံးပြူတဲ့နှကြီးကိုင်းထားသည်ကိုပါမြင်ရလေ၏သို့ဖြစ်၍ဆိုပေသည်ခွေးပြူကလေးအတွက်ညအရန်အိယာလှုပ်ပေးထားသည့်တန်စီပိုင်းကလေးစီသို့အပြေးလွာသွား၍ကြည်လေ၏စီပိုင်းထဲတွင်ခွေးပြူကလေးကိုမတွေ့ရတော့ပေခြံထဲတွင်ခွေးပြူရှိနေသည်ကိုဖခင်ဖြစ်သူမတင်ကား၍တက်ပြင်းရန်ကိုဆန်ရှာကိုခိုင်းထားသဖြင့်ကိုဆန်ရှာပြစ်တက်လိုက်လေသလားဟုဆိုပေစီတဲ့တွင်ထူပူ၍သွားလေ၏သို့သောတနတ်တန်ကိုမကြသဖြင့်ပြစ်တက်ခြင်းမှာတတ်ရပေလိမ့်မည်မ
Mimi a tamidu la man te yue shao teng bi ni jin le ni bi le mi hu tan ni twi mi le yin. Thu kai twin ain ne ma lut lu sha sha su nyan twu so da mya cha ya le yin. Ain twin thame che ti mingli ga nau phi de ga pwin ni le ya. Mimi ta kaup ba de ma awit sa mya lu khu twa cha ngu yu pyo so ni dan cha ya bi. Mimi ga le tu yi le wit le sa mya pa twa cha su nyan pyo so da mya cha ga. Nya ga ain go ta khu ta cha ti ya le yin.Okay, my people mounted. Me, Kaku, Mimia, doa. Be time up, Jimmy. Who? So be packing up, yoga. Mounting go, get do, low lightly in. Day in Daloma, the coy let do, busy me, bad watching jaw, same account, pitcher the law. So be malay, quibu glee, down in the dwell, a jeeje, same account, piali in. E dreamway, the coat that you, jar the pin, a nearpa, any nachimaga, lie out, Mimiaga. Win jar, trajani, show me little in.Kana jato ka mountain pian yue yau la le yin. Kama ta koo diyao mi ta de pepe. Eyi ta koo a pisi yu bhi twa. Kwe piu da gong a tu na gu a tin tu tu bhi lai ne lu. Ma bhi na ime taong ba kien da maru ya tu wain pan bhi kakko pu lai ta de. Eh, kaka pa bhiu lai de de. Eyi ta koo la te ya mi de pisi de ya. Di yin ya koo kan ya ra homo la ji bu le ma lai de. Yi duin, ta eyin da long kato toa di. Pisi miya wu pian yue tuya di bhiin.The cool lay sweaty quibu glima, soupy quibu glipinity go, the jayali in. Alo edo piana jadi cardwin, soupy quibu glidy, towny do amigligo, tenanane, catchua jogli, comuga, lipa la gali in. Gay, tino quigli gelo, pisidi le pian debi? Ludi let the coda canam hola. Tino di quibu, mibia di ro. Yansia, inema ta kaun lojinine, pamalem lupu. Pimia ain't abe. Ho, soupy got joyin.Lailali in. Along ee lulu she to hachapina, so be pagini di, neneto drin at a lango paniaga. Horima quibo junior who palare, do name tingalu coin tide, so be made who, piopalaya. Along canema talajapi, chanedrin sonido quibuligu, jijali in. Tinga tinga, who, so be paginga, cojilali in. Quibugli di, nasi tonai be, bila cobalaga.So be packing more too. But a yet I be. Shiny yelly, mean a little little in. Gay, question bola be. Chachin jong jam up to me. Who, so be packing up so lightly in. Dingama, dang the hollow e, you ya do the jink canny alley in. Dodo, dinga singly, Jenshingo tie me pieto jaw, mammyma. Jenshingo a set, then namusi ugly, yamata wingretando, bien we pull a yelly in.So we maga, dinga go lulu lele, we bike a zan and yashi ripitole. Question la ye, you romi pit the pin, quaya canilly, see macon pilale in. Mole laudin, a tennis secondinicanshi, yo ye tankato, pu pu yo ye lutia yo ye lale in. Dinga ne tuludi, the oo wamia wanda, pay ye no set jali in. Tuludi, dinga go bubega. Diguilu, you know the laucheta.ကျွန်တော်ကချင်ပြည်နယ်ကယူလာခဲ့ရတယ်။ကဘာပေါ်မှာအမဲလိုက်တကူလိုက်အကောင်းဆုံးပေါ့ဗျာ။ကျတိလောက်တော့တကောင်ကြီးဆိုရင်နည်းနည်းမှမကြောက်ဘူး။တနေ့ကရန်ကုန်ကားနဲ့သွားဒီရွာနားကဖြက်လာမှကားပေါ်ကကြသလား။ခုံစိနေခဲ့သလားမပြောရပါဘူးဗျာ။ပြန်တွေ့ရတာဝမ်းသာလို့မဆုံးပါဘူး။ယူဆိုင်ပြီးမွေးထားတဲ့အတွက်ကျေးဇူးထူးတင်ပါတယ်။သူ့ကိုဘယ်လိုတွေ့ပါသလဲ။ဆိုပြီးမှခွေးကလေးကိုမူလာတွေ့ရှိသူဖြစ်လျာ။သူ့အကြောင်းကိုပြောရတွင်သူသူကစုပီအားငွေ90ထုတ်ရပြီလေ။စုပီသည်ဤများလောက်များပြားသောငွေကိုမရဘူးသဖြင့်မယူရဲအောင်ဖြစ်နေလေ။တနည်းအားဖြင့်ပြန်လဲတနည်းအားဖြင့်ပြန်လဲငွေ90ယူ၍ခွေးကလေးကိုပြန်ပေးရမည်မလို့လားပဲရှိ၏။ငွေ90မှာကန့်ရုံသာကန့်ရမည်ဖြစ်၍ထုံးစံတိုင်းဖခင်ကြီးကတင်စီတာကတစ်ချက်ပြန်ပေးနှစ်ချက်ပြန်ပေးနဲ့နောက်ဆုံးတွင်ခွေးတစ်ကောင်လုံးစုံရမည်သာအဖက်တင်မည်ကိုစဉ်းစားမိလေ။မမေကခွေးရှင်ကိုလူရိုးကြီးမျက်နှာကိုပြုံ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 နဲ့ကြည့်နေကကြာများလေးရှိလိမ့်ခွေးရှင်ကလည်းမမေကိုကြည့်မွားပဲရှိလိမ့်ကျွန်တော်ငချုပ်ကလေးကိုဂရုစိုက်ထားကြတာတိတ်ကျေးဇူးတင်တာပါပဲဗျာအိုးကျမတို့ကလည်းသူ့ကိုမြင်မြင်ချင်းတိတ်ချစ်တာပဲအားလုံးကချစ်ကြပါတယ်အခုသူပြန်သွားရင်တော့ကျမတို့လွမ်းကျင်ရတော့မှာပဲခွေးရှင်ကဟဲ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 နဲ့ပြုံဖြည့်ဖြည့်မျက်နှာလောက်ကเออดิโลจิตแมนลูอเกกขะยงเนี่ยจรติบาระหุโซลิอิโอเคจิมะจิมะคุจิตัดเด
တချို့ကတော့ဒီခွေးကိုမြင်လိုက်ရင်ခွေးလေးခွေးလင်းစားတယ်ကလို့ထင်ကြမှာပဲ။အိုးကျမတို့ကတော့အမျိုးကောင်းမဲမြင်လိုက်အောင်နဲ့သိပါတယ်။ကဲကဲကျေးဇူးတင်ပါတယ်ဗျာ။နောက်ကြုံတဲ့အခါကျွန်တော်လာပါဦးမယ်။ဝမ်းသာပါတယ်ရှင်။အခမ်းမြွေးလာနိုင်ပါတယ်။ဆိုပေကခွေးရှင်နေမဲမြင့်တို့ဖြစ်ပြက်နေကြပုံကိုအကဲခတ်နိုင်ကြရှိ။ဒင်းကားကိုသာလျင်ပုတ်သက်ကင်တွေနေနေမိလိမ့်ဤ။ခွေးရှင်ကိုလည်းခွေးရှင်ကလည်းအားလုံးကိုနှုတ်ဆက်ပြီးနောက်ဆိုပီကောင်ကိုပတ်တကနောက်မှတွေ့ကြသေးတာပေါ့ဟုဆိုပီထွက်သွားလေ၏ဆိုပီမှာတယောက်တည်းထိုင်၍အတွေးနေချင်နေလေ၏အိမ်တွင်ကရန်ရှင်မရှိတော့ပြီအီးဖြစ်ကကောင်း၏သို့သောကြင်မိတ်စီသည်ဒင်းကားလည်းမရှိတော့ပြီအီးဖြစ်ကဆိုပီ၏သို့သောအဆိုးရှိလင်အကောင်းလည်းရှိပေသည်ထိုကောင်းကမိမိဟာပြေးသွားသည့်ငွေ90တဲ့မှာလက်ငင်းငွေ5ချက်တောင်းယူ၍ရဲပေါ်များနှင့်ပျော့ရွှင်ရန်ဖြစ်လေသည်နောက်တစ်ချက်မှာရန်ရှင်းမရှိသည့်အတွက်ဂျန်ဖို့အဖို့ရန်ရှင်းသွားခြင်းပင်ဖြစ်သည်ဆိုပေသည်ရန်ရှင်းဟာဂျန်ဖို့အညက်ခံရသည်ကိုဝမ်းမနေခြင်းဒင်းကားကဲ့သို့အမဲလိုက်ခွေဖြစ်မတင်ကြခဲ့ရသည့်အတွက်အရှုံးပေးလျက်ခြင်းမြတ်သားဖြစ်ပေ၏ဂျန်ဖို့ကိုကျမ်းမာလာ၍မိမိကိုယ်တိုင်တလလောက်တင်ကြပေးလိုက်လေနောက်တစ်ပွဲတွေ့ရသည့်အခါရန်ရှင်းဇက်ပြက်စေရမည်ဟုကိုယ်စိတ်ကိုဖြေပြောရလိမ့်ဤလောလောဆယ်ဖို့မိမိမှာဒင်းကားလည်းမရှိတော့ဂျံပိုလည်းမရှိဤတနည်းနည်းတစ်ပတ်လောက်တွင်မိကဲသို့မိမိအပြင်းဖြေရပါမည်နည်းဟုမစင်စားတတ်အောင်ရှိရာကတွေ့ဆန်စေကူဆောင်ဝင်ပြောလိုက်သည့်တကားကိုစင်စားမိလိမ့်ဤထို့တကားမှာဂျံပိုကိုတရက်နည်းရက်လောက်ထားခဲ့ရမည်ဟုသောစကားဖြစ်ပြီသို့ဖြစ်၍ဆိုပေသည်ပြန်၍တောင်းယူရငွေငါချက်ကိုအိတ်ထဲသို့ထဲကလေကလေးတချွန်ချွန်ဖြင့်တိတ်ဆန်စီကုဆောင်းတန်တို့ထွက်သွားလေသည်ဇဝနာ